ကိုကိုင်းရဲ့ဘက်တာတဲ့တင်ဆက်မှုကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မွန်ဂိုခိုင်မုံစီမျိုးတွေကဝီလူဝင်ကျောင်းထဲမှာကျင်းပခဲ့တဲ့စူပေါင်းရှင်ပြူလူမင်္ဂလာပွဲတော်တင်တမဟာတုံးတက်လောက်ခံတရင်တကူရဲ့2026ခုနှစ်စေးလေးချင်းမှုတင်နန်းပွဲတင်လောက်ကိုင်မျိုးလမ်းမဆက်သွေးရေးပုံမကောင်းပုံစီဖို့အချက်ရှာကြားတဲ့လမ်းဆောင်လေးကမှာမိဘတွေစတင်သုံးပြီးတော့မယ့်တင်ပါဝင်တပတ်ရတင်ဆက်ခဲ့တဲ့တင်များသွားတယ်မှာထူးခြားတင်များကိုကောင်းလို့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးသတင်းအနေနဲ့မွန်ဂိုခိုင်မုံစီမျိုးတွေကဝီလူဝင်ကျောင်းထဲမှာကျင်းပခဲ့တဲ့စူပေါင်းရှင်ပြူလူမင်္ဂလာပွဲတော်သတင်းကိုတင်ဆက်ပေးပါမယ်။ဒီစူပေါင်းရှင်ပြူလူတော်ပွဲကိုအထူးဒေသအုပ်ချုပ်ရေးကော်မတီရဲ့မာဒီပန်ပုံမှုနဲ့ခိုင်အုပ်ချုပ်ရေးကော်မတီဦးစီးပြီး2026ခုနှစ်မတ်လ24ရက်နေ့ကနေ26ရက်နေ့ထိစီကာတိုင်းမဲ့စွာကျင်းပခဲ့တာပါ။ပွဲတော်မှာမွန်ဂိုခိုင်အုပ်ချုပ်ရေးဖွဲ့ဝင်တွေမုံစီမျိုးနဲ့တာဝန်ရှိသူတွေနဲ့ဒေသခံပြည်သူတွေပါဝင်ဆင်နွှဲခဲ့ကြပါတယ်။အကြိုနေ့ဖြစ်တဲ့မတ်လ24ရက်နေ့မှာကျေးရွာပြည်သူကရှင်လောင်း25ပါးဟာမိမိတို့လူမျိုးစုလိုက်ရွာဝတ်ဆောင်တွေဝတ်ဆင်ပြီးရွာရင်းလက်လေခဲ့ကြသလိုမွန်လဲပိုင်းမှာတော့ဝီလူဝင်ချောင်းတိုက်ကိုလက်ရရည်သုံးပလက်လက်ပူဇော်ကြော်ခဲ့ကြပါတယ်။မတ်လ25ရက်နေ့မှာတော့ရှင်လောင်းတွေနဲ့အိုစီပုံမောင်းအဖွဲ့ရီချောင်းတိုက်ကိုလက်လေရမှာမွန်ဂိုကန်ဒုခင်မှုမစ္စတာဂျွန်လီဖာနဲ့တာဝန်ရှိသူတွေကိုယ်တိုင်ပါဝင်ကူတူယူခဲ့ကြပါတယ်။ဒီလူတော်ပွဲရဲ့ထူးခြားချက်ကတော့ရှင်လောင်း25ပါးနဲ့မိသားစုစီးပွားရေးခက်ခဲရှိတဲ့တအန်းလူမျိုးရှင်လောင်းနှစ်ပါးအတွက်ရှင်ပြုကုန်ကြစေအားလုံးကိုအထူးဒေသအုပ်ချုပ်ရေးကော်မတီနဲ့ခိုင်အုပ်ချုပ်ရေးကော်မတီတို့ကတာဝန်ယူတူတိုင်းပေးခဲ့တာပဲဖြစ်ပါတယ်။ဒါဟာပြည်သူတွေပေါ်ထားရှိတဲ့အုပ်ချုပ်ရေးကော်မတီရဲ့နှွေးထွေးတဲ့ကိန်းနာတရားကိုပေါ်လွင်စေခဲ့ပါတယ်။ပွဲတော်ကြီးကိုအေဂျင်စီကားစွာကျင်းပနိုင်ခဲ့တဲ့အတွက်အတိုင်းအသားလူမျိုးပေါင်းစုံရဲ့ယဉ်ကျေးမှုနဲ့ကိုယ်ကိုယ်ယုံကြည်မှုကိုထိန်းသိမ်းနိုင်ခဲ့ပြီးဒေသခံပြည်သူတွေအနေနဲ့လည်းအထူးပဲအခြေအနေဝင်မြောက်ခဲ့ကြတယ်လို့သိရှိရပါတယ်ခင်ဗျာ။ဆက်လက်ပြီးလောက်ကိုင်မျိုးကစာတင်ကျောင်းတွေမှာလူရသည်ချင်းနေနေရေးနဲ့တွင်းတိမ်တုပ်ကွေးယောဂကာကွယ်ရေးလုပ်ငန်းတွေဆောင်ရွက်နေတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။အပူချိန်မြင့်တက်လာတာနဲ့မြချင်းပေါက်ဖွားမှုမြင့်ပြလာတဲ့အတွက်ကုသယောဂတွေကာကွယ်နိုင်ဖို့အထူးဒေသတည်ကျန်းမာရေးဌာနဟာလောက်ကိုင်မျိုးရှိအခြေခံပညာအလေတန်းနဲ့မူလတန်းကျောင်းတွေကိုတွားရောက်ပြီးပတ်ဝန်းကျင်တန့်ရှင်းရေးနဲ့ချင်းစည်းဖျန်းခြင်းတွေကိုဆောင်ရွက်ခဲ့ပါတယ်။ဒီလုပ်ငန်းစဉ်ကိုမတ်လ28ရက်ကနေ31ရက်နေ့ထိကျောင်းပေါင်း30နီးပါးပြုလုပ်သွားမှာဖြစ်ပြီး2025ခုနှစ်စီးရင်တွေအရဆရာဆရာမနဲ့ကျောင်းသားစုစုပေါင်း13000ခန့်အကျိုးကျေးဇူးရရှိမှာဖြစ်ပါတယ်။စာသင်ခန်းအိတ်ဆောင်စားတော့ဆောင်အင်တာနဲ့ချင်းပေါက်ပွားနိုင်တဲ့ရေကန်တောင်စွန်းတွေကိုအဓိကထားပြီးပို့သစီဖင်ခဲ့ကြတာပါ။ဒါအပြင်ကျောင်းတွင်ဘေးကင်းလုံခြုံရေးအတွက်ရင်းနှီးရေးတပ်ဖွဲ့ကကျောင်းသားပြင်ရန်နေကင်းရှင်းရေးတတိပေးတာမိသက်ဌာနကမိဘအန်ရဲ့စစ်ဆေးပေးတာနဲ့စားတောက်ကုန်တာဝန်ရှိသူတွေကမွန်စီတန်းတွေကိုစစ်ဆေးတာတွေကိုပါပူးပေါင်းဆောင်ရွက်ခဲ့ကြပါတယ်။ပညာရေးနဲ့ကစားဌာနတာဝန်ရှိသူတူကတော့ဒီလိုပို့သစီဖျန်တာနဲ့လုံခြုံရေးစစ်ဆေးမှုတွေကိုရည်ရှိဆောင်ရွက်တော့မှာဖြစ်ပြီးကျောင်းတွင်နေ့စဉ်တန်ရှင်းရေးကိုလည်းအသေးစိတ်လှုပ်ဆောင်ဖို့တွန်းအားပေးသွားမယ်လို့ပြောကြားခဲ့ကြောင်းသိရှိရပါတယ်ခင်ဗျာ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တမဟာ311လောက်ခန့်တရင်တကူရဲ့2026ခုနှစ်စေးလေးချင်းမှုတင်နန်းဖွင့်ပွဲသတင်းကိုတင်ဆက်ပေးပါမယ်။စစ်တပ်ရင်အတောင်တင်ရေးမှုဝါဒနဲ့တမဟာဗဟိုကော်မတီရဲ့ညွှန်ကြားချက်တွေကိုအကောင့်ထဲပေါ်ဖို့အတွက် MNDAA တမဟာ311လောက်ခန့်တရင်တကူဟာမတ်လ30ရက်နေ့နဲ့8နာရီမှာစေးလေးချင်းမှုဖွင့်ပွဲခန်းနာကိုကျင်းပခဲ့ပါတယ်။အခမ်းအနားကိုတမဟာ311ဒုတိယတမဟာမှုဒုတိယဗိုလ်မှူးကြီးမစ္စတာတင်ဂျာလုံကတက်ရောက်လမ်းညွှန်မှာစကားပြောကြားခဲ့ပြီးတနင်္သာစစ်တီတရားကျော်တက်ရောက်ကတရင်နီးပြဆရာမစ္စတာချန်ရင်စွာကကူညီတင်ဆက်ပေးခဲ့ပါတယ်အခမ်းအနားမှာတရင်မှုမစ္စတာလီချာဟော်ကတနင်္သာတွေကိုအချက်၄ချက်တိုက်တွန်းခဲ့ပါတယ်အဲ့ဒါတွေကတော့နိုင်ငံရေးတည်ချက်ခိုင်မာပြီးအထက်အမိန့်ကိုနာခံဖို့နှစ်လက်တွေ့တိုက်ပွဲဆန်တဲ့လေ့ကျင့်မှုတွေကိုခက်ခဲတဲ့စံနှုန်းတွေနဲ့ကျွမ်းကျင်အောင်လေ့ကျင့်ဖို့သုံးစစ်ပတ်စည်းကမ်းတွေကိုတမန်နီလို့တိတိကျကျလိုက်နာပြီးလေ့ကျင့်ရေးလုံခြုံမှုကိုအာမခံဖို့လေအရာရှိတွေအနေနဲ့စံပြနမူနာဦးဆောင်လေ့ကျင့်ကြဖို့ဆိုတဲ့အချက်တွေပဲဖြစ်ပါတယ်။အဲဒီနောက်တနင်္သာကိုယ်စားလှယ်တွေကအောင်ပွဲရတဲ့တက်ပွဲဝင်သွားမယ်လို့သစ္စာဆိုကြပြုခဲ့ကြပါတယ်။ဒုတိယတမဟာမှုမစ္စတာတင်ဂျာလုံကလက်ရှိဒေသတွင်းတမန်မှုတွေကြောင့်စစ်ရေးပြင်ဆင်မှုဟာလွန်ရေးကြီးကြောင်းထောက်ပြခဲ့ပြီးနိုင်ငံရေးသစ္စာဆောင်တည်ဖို့တိုက်ပွဲဝင်မှုတတိရှိတဲ့တပ်ဖွဲ့ဖြစ်အောင်လေ့ကျင့်ဖို့စီကံတင်ချက်ဖို့နဲ့အရာရှိတွေရှေ့တန်းကနေဦးဆောင်ဖို့တလောင်းမှာကြားခဲ့ပါတယ်။ဒီဖွင့်ပွဲဟာစိတ်သက်ရေးရစီးလုံးမှုကိုသာမကလက်တွေ့တိုက်ပွဲဝင်နိုင်ရေးအတွက်အရှိန်ဟုန်မြင့်တင်လိုက်တဲ့အမိန့်တန်တစ်ခုဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာ။ဆက်လက်ပြီးကိုခိုင်ခိုင်မျိုးတွေကရက်ကွက်အုပ်ချုပ်ရေးမှုရွေးကောက်ပွဲအောင်မြင်စွာပြီးစီးသွားခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးကြပါမယ်။အုပ်ချုပ်ရေးကော်မတီနဲ့ပြည်သူ့ကြားပေါင်းကူတရပြည့်တဲ့အခြေခံအုပ်ချုပ်ရေးမှုတွေကိုရွေးချယ်ဖို့အတွက်မကြသေးမီကကိုခိုင်မျိုးနယ်အတွင်းကရက်ကွက်တွေမှာဒီမိုကရေစီနည်းကျရွေးကောက်ပွဲတွေကျင်းပခဲ့ပါတယ်။ဟန်တအားကချင်ရှမ်းစတဲ့တိုင်းသားပေါင်းစုံနေထိုင်တဲ့ဒေသဖြစ်လို့ရွေးကောက်ပွဲလုပ်ငန်းစဉ်တွေကိုလူထုနားလည်အောင်ဘာသာပြန်ဆိုသူတွေနဲ့စနစ်တကျဆောင်ရွက်ပေးခဲ့ပါတယ်။ရွေးကောက်ပွဲနေ့မှာကိုခိုင်ခိုင်ကော်မတီဒုတိယအတွင်းရေးမှူးမစ္စတာလီရှင်ဟိုင်ကိုရိုင်းတက်ရောက်ကြီးကြပ်ခဲ့ပါတယ်။သူကဒီရွေးကောက်ပွဲဟာပြည်သူတွေရဲ့ဆန္ဒနဲ့ညီဖြစ်ပြီးပြည်သူတိုင်းမဲပေးခွင့်ရှိကြောင်းကိုကျင့်တရားကောင်းပြီးပြည်သူအကျိုးရှိရှိသူကိုသာမျက်နှာမနာပဲရွေးချယ်ကြဖို့နဲ့မိမိတို့ရဲ့မဲတပြားကိုတန်ဖိုးရှိရှိသုံးကြဖို့အလေးနဲ့ပြောကြားခဲ့ပါတယ်။မြေပေးရမှာလျှို့ဝှက်ဆန္ဒမဲပေးစနစ်နဲ့ပွင့်လင်းမြင်သာစွာရည်တွက်ခဲ့ပြီးမဲအများဆုံးရသူကိုရက်ွက်အုပ်ချုပ်ရေးမှုဒုတိယအများဆုံးရသူကို
ရက်ကွက်အုပ်ချုပ်ရေးမှူးအဖြစ်သတ်မှတ်ခဲ့ရမှာအုပ်ချုပ်ရေးမှူး10ဦးနဲ့ဒုအုပ်ချုပ်ရေးမှူး10ဦးစုစုပေါင်း16ဦးကိုရွေးချယ်နိုင်ခဲ့ပါတယ်မစ္စတာလီရှင်ဟိုက်ကရွေးကောက်ခံသူတွေကိုပြည်သူအကျိုးစီးပွားကိုအခြေခံပြီးလှုပ်ဆောင်ကြဖို့နဲ့အုပ်ချုပ်ရေးမှူးဆိုတာအာဏာရှိသူမဟုတ်ပဲပြည်သူပေးတဲ့တာဝန်ကိုထမ်းဆောင်ရသူဖြစ်ကြောင်းသတိပေးမှာကြားခဲ့ပါတယ်ရှေ့ဆက်ပြီးတော့လည်းဆယ်မှုယာယီမှုရွေးကောက်ပွဲတွေကိုဆက်လက်ကျင်းပသွားမယ်လို့သိရှိရပါတယ်ခင်ဗျာနောက်ဆုံးသတင်းအနေနဲ့လောက်ကိုင်မြို့လမ်းမဆက်သွယ်ရေးပုံမကောင်းမွန်စီကိုအခြေချကြတဲ့လမ်းစုံ၄ခုမှာမိပေါက်နေစတင်အသုံးပြုတော့မယ့်သတင်းကိုတင်ဆက်ပေးပါမယ်လောက်ကိုင်မြို့မှာရင်စည်းကမ်းပုံမှုစနစ်တကျဖြစ်စီဖို့နဲ့ပြည်သူတွေဘေးကင်းလုံခြုံစွာသွားလာနိုင်ဖို့အထူးဒေသတအုပ်ချုပ်ရေးကော်မတီနဲ့ရဲတပ်ဖွဲ့ရဲ့စီမံမှုနဲ့ရင်းနှီးရဲတပ်ဖွဲ့ဟာမြို့တွင်းမိပေါက်နေပြန်လည်ပြုပြင်ခြင်းနဲ့အသစ်တက်ဆင်ခြင်းစီမံကိန်းဆောင်ရွက်နေတာအခုဆိုရင်နောက်ဆုံးအဆင့်ကိုရောက်ရှိနေပြီဖြစ်ပါတယ်အဓိကတက်ဆင်ခဲ့တဲ့ရင်သွားလာမှုများပြတဲ့လမ်းစုံ၄ခုကတော့ကျင်းကျန်းလမ်းစုံရင်ဖုံးလမ်းစုံလောက်ကိုင်မော်ကွန်းအထိမ်းမဲ့ကြောက်နိုင်လမ်းစုံနဲ့ဂျာမန်ဝိုင်းအနီးကတုံချင်းကျောင်းခွဲလမ်းစုံတို့ပဲဖြစ်ပါတယ်။ဒီအသွေးကိုဦးစားပေးတိစောက်ထားတဲ့ဒီစီမံကိန်းမှာမီပွိုင်းတိုင်16တိုင်နဲ့ရင်ကျော်ထိန်းချုပ်ရေးကင်မရာ CCTV 22လုံးတက်ဆင်ထားပါတယ်။ဒါအပြင်လူကူးမြင့်ကြားတွေရက်တက်မြင့်နဲ့လမ်းညွန်များတွေကိုလည်းအသစ်ကြီးဆွဲပြီးစီးနေပြီဖြစ်ပါတယ်။အထူးသဖြင့်တုံချင်းကျောင်းခွဲလမ်းစုံမှာကျောင်းသားတွေဘေးကင်းဖို့အရှင်လျှော့သတိပေးမြင့်တွေကိုပါဦးစားပေးဆောင်ရွက်ထားပါတယ်။လက်ရှိမှာနည်းပညာရှင်တွေကစက်ပစ္စည်းစမ်းသပ်မှုတွေလုပ်ဆောင်နေပြီးမချခင်ရက်ပိုင်းအတွင်းမှာဒီမီပွိုင်းတွေစတင်လက်ပတ်တော့မှာပါ။ဒီနေ့ရက်တပ်ဖွဲ့ကတော့ဒီစနစ်စတင်လာရင်ရင်ကျော်ပိတ်ဆို့မှုနဲ့မတော်ဆမှုတွေတည်တသာရောက်ကျသွားမှာဖြစ်ပြီး CCTV တွေကြောင့်ဒီစည်းကမ်းဖောက်ဖျက်မှုတွေကိုပါဟန်တားနိုင်မယ်လို့ပြောကြားထားပါတယ်။ဒါကြောင့်မိဘပြည်သူတွေအနေနဲ့မီပွိုင်းစတင်အသုံးပြုချိန်မှာရင်စည်းကမ်းတွေကိုတိတိကျကျလိုက်နာဖို့တိုက်တွန်းနှိုးဆော်ထားကြောင်းသိရှိရပါတယ်ခင်ဗျာ။ The Google ရဲ့တပတ်တာသတင်းတင်ဆက်မှုများကိုအပတ်စဉ်စနေနေ့ည8:00နာရီအချိန်တိုင်းထုတ်လွှင့်ပေးသွားမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုနိုင်ပါခင်ဗျာကျွန်တော်လီဝီဆိုပါ